horror ကားတွေကြီးနေရတာရှိုးနေရောပေါ့ဒီတစ်ခါ horror ကိုမှဟာတာအချစ်ရသားဆောင်ပါဝင်ပြီးထူးထူးဆန်းဆန်းဇက်ကားလေးတကားကိုတင်ဆက်ပေးချင်ပါတယ်ပရိသတ်ကြီးတို့ဟာလူသက်ကားကြည့်ရင်အဲ့ဒီရုပ်ရှင်တွေရောက်သွားမယ်ဆိုရင်ဘယ်လိုခံစားရမလဲဒီကားလေးကိုကြည့်ရင်ရုပ်ရှင်တွေကိုကိုယ်တိုင်ရောက်သွားသလိုရှင်တထိတ်ထိတ်ဖြစ်ရမယ့်အပြင်မိဘမြစ်တာတငယ်ချင်းတန်ရောစင်စွန့်စားခံတွေအားလုံးကိုမြ мянဆိုင်ဆိုင်ကြည့်ရမှာအမှန်ပါကဲဒါဆိုစားလိုက်ကြရအောင်နော်ဇလန်စားမှာတော့မတ်ဆိုတဲ့မိမချောလေးတယောက်ဟာအမေဖြစ်သူရိုက်ကူးထားတဲ့လူသက်ရုပ်ရှင်ဇာတ်ကားတကားကိုတခဲနဲ့အားပေးရင်ကြည့်နေပါတယ်ပြေးကြီးမှသားမီးနှစ်ယောက်သာရှိပြီးမတ်ဟာအဖေဆိုတာဘသူပဲဝါမှန်းလည်းမသိခဲ့ရပါဘူးရုပ်ရှင်စတာဖြစ်တဲ့သူ့အမေဟာသူ့ကိုယ်ဝင်လွယ်လဲရတဲ့အချိန်မှာပဲဝါသနာပါရအလုံးနဲ့ဝေးကွာခဲ့ရပါတယ်နောက်ဆုံးရိုက်ခဲ့တဲ့ကားတောင်မှလွန်ခဲ့တဲ့နှစ်20လောက်ကပါလောကရန်ရဲ့ရိုက်ချက်တွေကြောင့်စာဝေးနေရေးတက်တဲလာပြီးလျှက်စစ်မီတာကိုဒေါ်လာ100ကျော်လောက်ကလည်းအကျွေးတင်နေပါတယ်ဘူပန်နေတဲ့သမီးဖြစ်သူကိုအခက်ခဲတွေမပေးချင်တာနဲ့စိတ်ပျော်အောင်ဆိုပြီးအမန်ဒါဟာကားမောင်းရင်တချင်းဖွင့်အားကပြခဲ့ပါတယ်မကလည်းတက်ကြွတဲ့အမေကြောင့်ဘူပန်စရာတွေမိပြီးသူမပါအတူတူတချင်းကြီးရင်အိမ်ကိုပြန်လာကြပါတယ်ကန်ဆိုကျင်တော့မတ်ဟာကော်ဖီကွက်ကိုဖက်အောင်လှုပ်လိုက်ပြီးတာမီနှစ်ယောက်စလုံးအာယုံများသွားချိန်တစ်ဖက်ကလာတဲ့ကားဟာသူတို့ကားကိုအရှိန်နဲ့ဖြတ်တိုင်းပြီးသွားပါတယ်ကားအဝေးကိုပြင်းပြင်းထန်ထန်လွင့်ဆင်သွားပြီးကြီးမားတဲ့မတော်တဆမှုကြီးတစ်ခုဖြစ်သွားခဲ့ပါတယ်ကံကောင်းလို့မက်ကမသေးခဲ့ပေမဲ့သူမဘဝရဲ့မိခင်တိုင်းကြီးကိုတော့ဆုံးရှုံးလိုက်ရပါတယ်အဲ့ဒီတဲကအပြုံးအကြီးသိမ်းမရှိတော့တဲ့မက်ဟာအချိန်တိုင်းသူတို့သားမီးနှစ်ယောက်ရဲ့အမတရားဗီဒီယိုလေးတွေကိုပြန်ကြည့်ရင်နေ့ရက်တိုင်းကိုအသက်ဆက်ခဲ့ရပါတယ်ဒီနေ့ကအမေရဲ့နှစ်ပတ်လည်နေ့အတိတ်မှာနင်းမြုပ်နေတဲ့သူမကိုတငယ်ချင်းဖြစ်သူကရှေ့ဆက်လျှောက်ဖို့အားပေးပါတယ်ဆိုင်တဆိုင်မှာတငယ်ချင်းတွေနဲ့ထိုင်နေတော့ဒန်ကန်ကပါရောက်လာတာကြောင့်မတ်တယောက်ထားပြန်ခြင်းစိတ်ပေါ်သွားပါတယ်အကြောင်းကတော့သူမိခင်ကြော်ကြားခဲ့တဲ့လူသက်ဆက်ကားကိုနံပါတ်1အနေနဲ့ပြန်လည်ရိုက်ကူးထားတဲ့ရုပ်ရှင်ကားမိတ်ဆက်ပွဲမှာသူမကိုတက်ရောက်ဖို့အတင်းအကျပ်ခေါ်နေတာကြောင့်ပါမက်ကတော့ပြပြတသားပဲညင်လိုက်ပြီးထပြန်မို့လုပ်တဲ့အချိန်ဒန်ကန်ကသူမရဲ့ရှေးရောင်းစာပေအဆိုင်မန်တွေအိမ်စာတွေကိုလုပ်ပေးမယ်လို့ကမ်းလှမ်းလာပါတယ်ကျောင်းစာမိပွဲတွေမှာကြာနေတဲ့မက်လေးညင်မို့အခွင့်အရေးမရှိတော့ပဲစိတ်လီလေးနဲ့ပဲပွဲကိုလာခဲ့ပါတယ်ဂါဒီကတော့သူမစိတ်ပျော်အောင်တလန်းလုံးဟာသားတွေပြောလာပြီးရုပ်ရှင်ရုံရှေ့ရောက်တော့ခရစ်ကိုတွေ့လိုက်ရပါတယ်မတ်တယောက်အားငယ်နေမှာဆိုလို့အဖော်လုပ်ပေးဖို့အတွက်လာခဲ့တာဖြစ်ပြီးသူတို့ကြားမှာတငယ်ချင်းထက်ပေါ်တဲ့ခန်းစားချက်လေးတွေကိုတော့တွေ့မြင်နေရပါတယ်ဒါပေမဲ့ friend zone တွေကမထွက်နိုင်ကြသေးပဲခရစ်ယာရှက်ကိုရှက်ကန့်နဲ့မက်ရဲ့အမေကိုကြက်တရရှိကြောင်းချီးကျူးလိုက်ပါတယ်မက်နဲ့စကားမပြောတော့တာကြာပြီဖြစ်တဲ့အန်နာကလည်းရီစားဖြစ်သူဟာဒီပွဲကိုလာကြတယ်ဆိုလို့ရောက်လာပါတယ်ဒီလိုနဲ့ရုပ်ရှင်စားပြတော့လူတွေဟာတယုံလုံးပြည့်အားပေးနေကြပြီးဇလန်အစမှတင်လက်ခုပ်အော်ဘာတွေဝိုင်းပေးကြပါတယ်ဘေကာပေါ်မှာအမေဖြစ်သူရဲ့ဇုံဝင်ခံပါလာတဲ့အခါမှာတော့မက်ဟာဂုံယူစွာနဲ့မျက်တောင်မခတ်တန်းကြည့်နေမိပါတယ်ရုပ်ရှင်ရဲ့တဝက်လောက်မှာအမေဖြစ်သူရဲ့ 80+ အခန်းကြောင့်အမက်ကမျက်နှာပူလာပါတယ်ဒါကြောင့်လေကောင်းလေတန်းရှူကိုအပြင်ကိုထွက်သွားဖို့လုပ်နေချိန်ပရိသတ်တယောက်ဟာအရက်တောက်ရင်ပလင်းကိုလွတ်ကျသွားပါတယ်သူရှိကလူအားလေဆေးလေးတောက်ရင်မိစာအောက်ကိုကျသွားပြီးတယုံလုံးမီးဆွဲသွားပါတော့တယ်တယုံလုံးလဲဝုံတိုင်းတွေကျဲနေပြီးမီလီယံတွေကထွက်ပေါက်ကိုပိတ်ဆို့နေပါတယ်အဲဒါကြောင့်မက်တိုအဖွဲကပိတ်ကားနောက်ထဲကိုဝင်ပြေးခဲ့ကြပါတယ်အားလုံးနိုးလာတော့စိမ့်ဆုံနေတဲ့တောအုပ်ထဲကိုရောက်နေပြီးရုတ်တရက်ဆိုသလိုမမ်းမေရဲ့ရုပ်ရှင်ဇာဝင်ခံတွေကကားဟာသူတို့ရှေ့ကိုရောက်လာပါတယ်စကားရလိုပဲတီနာဟာသူတို့ရှေ့ရောက်လာပြီးလမ်းမေးပါတော့တယ်သူတို့ကဘာမှပြန်မဖြေပဲဆုံးသွားနေကြတာကြောင့်တီနာလေးထွက်သွားပါတယ်ဒီမြင်ကွင်းကြောင့်မက်တိုအားလုံးဟာအိမ်မက်လောင်ဒါမှမဟုတ်တေးပြီးနှက်ကြီးကိုရောက်လာကြသလားဆိုတဲ့အတွေးတွေဝင်လာပါတယ်နောက်92မိနစ်ကြာအောင်လမ်းလျှောက်လာပြီးတော့ဒီနေရာကိုပဲပြန်ရောက်လာကြပြီးရခင်ရလိုပဲတီနာကသူတို့ကိုလမ်းလာမေးပြန်ပါတယ်သူတို့အားလုံးပိုထူးဆန်းတယ်လို့ခန်းစားလာရကခရစ်ကရှေ့ကိုဆက်သွားလိုက်ဆိုပြီးလမ်းညွန်ပေးလိုက်ပါတယ်ဂျန်ကတော့သူတို့တွေအချိန်ဆက်ဝင်နဲ့ပိတ်မိသွားတယ်လို့ထင်နေပြီးတေချာအောင်သူ့နာရီကိုစာမှတ်လိုက်ပါတယ်3 2 1အချိန်အတေးကြပဲတီနာတို့ကပြန်ရောက်လာခဲ့ပါတယ်သူတို့တွေလည်းဒီမှာတင်ပိတ်မိနေပြီဆိုတာသိချသွားပါတယ်ဒါကြောင့်တန်ကသူတို့ဟာစကန်ကောင်းဆောင်နေပါလို့လိန်ပြောလိုက်ပြီးတီနာတို့သွားခြင်းနဲ့ Blueprint စကန်စီလမ်းကြုံလိုက်ခွင့်တောင်းလိုက်ပါတယ်တီနာကလိုက်ခွင့်ပေးတော့ခရစ်တိုကယူယူနန်းနန်းတွေရှောင်မလို့ဖို့တန်းကိုတတိပေးပါတယ်တန်ကတော့ဒီမှာတင်မပိတ်မိခြင်းရင်ကားပေါ်တက်လိုက်ဖို့အကြံပေးပါတယ်ရွေးချယ်စရာမရှိတော့အားလုံးကားပေါ်လိုက်သွားကြပြီးတီနာကတော့ရုပ်ရှင်တွေကစကားတွေကိုတစ်ထပ်တည်းပြောနေပါတယ်နောက်ထပ်စက္ကန့်ပိုင်းလောက်မှဆိုရင်တော့ကန်းနောက်မှာအိပ်ပျော်နေတဲ့မက်ရဲ့အမေကနိုးလာတော့မှာပါမဖြစ်နိုင်လောက်ဘူးလို့တွေ့ရင်အနောက်ကမဝင်မရဲလှည့်ကြည့်လိုက်တဲ့အခါမှာတော့တကယ်ပဲသူ့အမေကိုမြင်လိုက်ရလို့မတ်တယောက်မျက်ရည်တွေမထိန်နိုင်တော့ပါဘူးတကယ်ကိုဇက်ဝင်ကန်းတဲ့အတိုင်းတစ်ထပ်တည်းဖြစ်နေတော့သူတို့တွေအချိန်ဆက်ဝင်းနဲ့ပိတ်မိနေတာမဟုတ်ပဲရုပ်ရှင်နဲ့ရောက်သွားကြတယ်ဆိုတာသိလိုက်ရပါတယ်ဘလို့အိမ်ပြန်ရမလဲစဉ်းစားနေတဲ့ကာဒီကြောင့်ဒန်ကဒါဟာ1986ခုနှစ်လေငါတို့အရာအခုထိမရှိသေးဘူးရှင်းရှင်းပြောရရင်ငါတို့တွေတောင်မမွေးသေးဘူးလို့အားတက်တရောဖြေခဲ့ပါတယ်အဲ့ဒီအချိန်ဇက်ဝင်ခန်းတဲ့အတိုင်းမှုသွားခိုးတဲ့ကောင်မလေးကြောင့်ဒီကောင်မလေးကတောထဲမှာကောင်လေးတစ်ယောက်နဲ့ sex လုပ်ရင်အသက်ခံရမယ်ဆိုတာသိလိုက်ရပါတယ်ရုပ်ရှင်ထဲမှာ sex လုပ်တဲ့လူတိုင်းအသက်ခံရတာကြောင့်မက်ကသူ့အမေကိုစိတ်ပူသွားပါတယ်အန်နာကတော့ဘလို့ပဲဖြစ်ဖြစ်ဒီကထွက်သွားမယ်ဆိုပြီးကားစီကဘန်ကားသွားငားပါတယ်
စက္ကောင်အတိုင်းပေါ်ကြောင်ကြောင်နဲ့တနာယူဖို့ပဲတည်တဲ့ကားကကြောကြောင်နေပြောပြီးကားတော့ရင်သေးတူငါစွာပဲပြစ်ထုတ်ပေးလိုက်ပါတယ်။အနာကတော့နင်းသေးသွားတာဝမ်းသာလိုက်တာလို့ဟမ်မဆောင်နိုင်ပြောလိုက်မိပြီးတန်ကပိုးဝင်ထိန်ကကားတော့သွားရှာကြပါတယ်။မက်ကတော့တယောက်တည်းရှိနေတဲ့အမေစီသွားပြီးသူမမျက်နှာကိုတစိမ့်စိမ့်ကြည့်ချင်တာနဲ့မိဖွဲ့ချင်အောင်ဆောင်လိုက်ပါတယ်။စရင်ကောင်းပြီးဖော်ရွှေတဲ့နန်စီကသူမနဲ့အတူအလုပ်တွေကိုလုပ်ဖို့အမတ်ကိုခေါ်လိုက်ပါတယ်။ပြီးတော့ဒီညမှာကားနဲ့အတူအိတ်ဖို့တွေးထားကြောင်းလည်းမက်ကိုရင်ဖွင့်ခဲ့ပါတယ်။မက်ကတော့ဒီလိုလုံးမဖြစ်ကြောင်းအသေးအတန်တားမြစ်လိုက်ပါတယ်။ဒါပေမဲ့နန်စီကတော့မက်ဟာဆက်ကိစ္စကိုကြောက်နေတယ်လို့ထင်ပြီးအတွေ့အကြုံရှင်တဲ့တီနာနဲ့ဥပမာပေးကသူမလည်းဒီနေ့ညရာသီမှာအပြိုရည်ပြတ်ရမယ်လို့ဆုံးဖြတ်ထားကြောင်းပြန်ပြောပါတယ်။မက်ကတော့တီနာနဲ့မတွဲဖို့ကိုဆုံးမနေတာကြောင့်နန်စီယာမက်ကိုအမေကျနေတာပဲလို့ရှင်နောင်းနောင်းနဲ့ပြန်ပြောခဲ့ပါတယ်။အဲ့ဒီအချိန်ခရစ်ကလာခေါ်တာကြောင့်မက်ဟာအမေဖြစ်သူကိုလိမ့်မဆန်းဆန်မိဖို့အသေးချာမှပြီးထွက်သွားပါတယ်။ကားတော့အခုထိရှာမတွေ့သေးတာကြောင့်လိုက်ရှာကြရင်တော်ရဲအထိကိုရောက်လာကြပြီးပိုခိုးတဲ့ကောင်မလေးနဲ့ဆုံခဲ့ပါတယ်။ဘာတွေဖြစ်မလဲဆက်လက်ဆောင်ကြည့်နေလိုက်တဲ့အခါဇလန်လေးရလိုပဲကောင်မလေးဟာတော်ထဲမှာခရီးတဲ့လူငယ်တစ်ယောက်နဲ့ဆုံခဲ့ပါတယ်။လမ်းလေးပြပေးအထာတွေလည်းပေးရင်းနဲ့ကြည်နူးနေကြချိန်လူသက်သမားလာကန်ဒီတိုင်းထွက်လာတဲ့တီလုံးတန်ကိုစကားရအတိုင်းစကြားလာရပါတယ်။ခဏနေတော့လူသက်သမားကြီးဘီလီသူတို့ရှေ့ကိုပေါ်လာပြီးထိုစုံတွဲကိုရရက်ဆက်ဆက်တပ်ပစ်လိုက်ပါတယ်။ကန်ဆိုကျတော့လူသက်သမားကသူတို့ကိုပါတွေ့သွားခဲ့ပြီးခရစ်ကထွက်ပြေးဖို့ထအောင်လိုက်ပါတယ်။ဆရာကြီးတန်ကသူတို့ဟာဇက်ကောင်နဲ့မပါတာကြောင့်အသက်မခံရဘူးလို့ဆိုတာထပ်မပြေးပဲရှက်နေပါတယ်။ဒါအပြင်တတိရှိရှိနဲ့လူသက်သမားကိုပါစားလောက်ပြနေပါတယ်။လူသက်သမားကသူတို့နားကိုရှောက်လာတဲ့အခါမှသွေးပြတ်သွားပြီးမက်တိုကလည်းဖျားတာနေခဲ့ပါတယ်။ဒါပေမဲ့လူသက်သမားကဒီအတိုင်းထွက်သွားတာကြောင့်ကံကောင်းပြီလို့ထင်နေချိန်ဓာကြီးကသူ့ရဲ့ဘိုက်ထဲဆက်ဝင်လာပါတယ်။အားလုံးမျက်လုံးပြူးကုန်ကြပြီးဒဏ်လေးကျသွားတဲ့အခါမက်တိုလည်းကြောက်လန့်ပြီးထွက်ပြေးခဲ့ကြပါတယ်။သို့ပေမဲ့ဒီနေရာဒီထွက်ပြေးတဲ့ဇဝင်ခန်းမှာပဲလဲနေတာကြောင့်ရုပ်ရှင်ဟာသူတို့ကိုထွက်ခွင့်မပေးဘူးဆိုတာနားလည်လိုက်ပါတယ်။ဇက်ကောင်တွေပျော်ပျော်ပါးပါးတချင်းစုံနေကြချိန်မှာတော့မက်တိုတငယ်ချင်းတွေဟာဖြစ်လာတော့မယ့်အရာတွေအတွက်တွေးကြောင်နေပါတယ်။ခဏနေတော့ဇလန်ထဲမှာ final game ဖြစ်လာမယ့်အမိတ်ကလေးတယောက်သူတို့စီကိုရောက်ချလာပါတယ်။သူမဟာပြိုစင်တယောက်ဖြစ်ပြီးဇက်ကိုင်းရဲ့နောက်ဆုံးမှာလူသက်သမားကိုစီဝင်ချုပ်ပေးမဲ့နောက်ဆုံးရှင်ကျန်သူတယောက်ဖြစ်လာမှာပါ။နောက်တစ်ခါမှဆိုရင်တီနာကအဝိစားတွေချွန်နေချိန်လူသက်သမားချင်းဘီလီရောက်လာပြီးပွဲချမ်းမယ်ဆိုတာသိနေတဲ့မက်တိုကတီနာကိုအဝတ်တွေမချုပ်အောင်တားဖို့အစီအစဉ်လိုက်ကြပါတယ်။ဒါကြောင့်ဇက်ကောင်တစ်ခုစီတိုင်းကိုအတွန်းတဝင်ဖြစ်အောင်မိသွားဖွဲ့ကြပြီးရစ်ကတော့ငရှုပ်ကောင်ကကိုမိန်းကလေးတွေနဲ့ထပ်မအိပ်ဖို့ပြင်းပြင်းထန်ထန်တားမြစ်လိုက်ပါတယ်။အန်နာကတော့လွှားဆက်ဘယ်နာရှိမလဲဆိုပြီးမေးနေပါတယ်။ပါတီမှာဘာကြောင့်လွှားဆက်လိုတာလဲလို့ပေါ်လာကပြန်ပြီးတော့မှသူပြောရင်ယုံမှာမဟုတ်ဘူးလို့ပြန်ပြောလိုက်ပါတယ်။နန်စီကတော့ကားနဲ့အတူအိပ်ဖို့ပြင်ဆင်နေပြီးဒီအချိန်လူသက်သမားတီးလုံးကထွက်လာတာကြောင့်မက်ကသူ့အမေအခန်းထဲအမြန်ဝင်သွားလိုက်ပါတယ်။ကားနဲ့အတူမအိပ်ဖို့မက်ကတားဆီးနေပြန်တာကြောင့်သူမအရွယ်ရောက်ပြီးသားမိန်းကလေးတစ်ယောက်ရဲ့လောလတ်မှုကိုခန်းစားချင်ကြောင်းနန်စီကပြောပြပါတယ်။မဟုတ်ရင်သူမဟာကလေးပုံနဲ့ဂီတာပဲကင်တတ်တဲ့ရှစ်တက်တဲ့မိန်းကလေးတစ်ယောက်ဖြစ်နေအောင်ပါပဲ။ဘသူအတွက်ထူးခြားမှလဲလို့အားငယ်စွာပြောလာတာကြောင့်သူအတွက်တော့ထူးခြားချောင်းမက်ကပြန်ပြေးလိုက်ပါတယ်။ထိုချိန်မှာပဲကားကဝင်လာပြီးမရှိနေတာတောင်ဘောင်းမီစေအတင်းဆွဲချနေလို့ခရစ်ကအချိန်မီတားလိုက်ရပါတယ်။လူသက်သမားကတော့ရောက်နေပြီဖြစ်ပြီးရုတ်တရက်ဆိုသလိုဂါတီရဲ့အော်တန်ကလည်းထွက်လာပါတယ်။သူမကတကားတွေလောချလိုက်တော့ဘီလီရောက်နေပြီ။မက်နင်တို့ကိုဘီလီအကြောင်းပြောပြသင့်တယ်လို့ပြောလိုက်ပါတယ်။နန်စီကတော့ဘီလီဟာဒနာဝီတက်တက်မဟုတ်ဘူးလားလို့ဆိုကစကားထဲအတိုင်းဘီလီနောက်ဆောင်ကိုပြောပြပါတော့တယ်။စက်ကောင်တွေကဝိုင်းဖွဲထိုင်းလိုက်ကြပြီးဘီလီအကြောင်းပြောနေချိန်အမိုးပေါ်ကနေအကြည့်ရောင်အရေးတွေပြောကြလာကအားလုံးအဖြိုမဲကဘာတွေရောက်သွားကြပါတယ်။ဂါဒီကတော့အယောင်နေမမြင်ရတော့လို့သူမလေးဖြတ်သွားတာလားလို့ထင်နေချိန်1958ခုနှစ်ရဲ့နွေရာသီဆိုင်ပုံနဲ့အတူကားတစ်စီးသူတို့နာလာရက်ပါတယ်။နန်စီရဲ့နောက်ကျောင်းပြန်နေတဲ့အတန်ကိုလည်းကြားနေရပြီးသူတို့ကတော့ဘာမှမသိပေမဲ့ဒါဟာလူသက်သမားဘီလီရဲ့ကျောင်းနောက်ကျောင်းပြန်နေတာဖြစ်နေပါတယ်။ဘီလီယာတစ်ချိန်ကတာမန်လူငယ်တစ်ယောက်ပါပဲ။ခရီးစဉ်တစ်ခုမှာတောစခန်းကောင်းဆောင်တွေရဲ့အနိုင်ကျင့်မှုကြောင့်အိမ်သားတွေဝင်ပုန်းနေစဉ်အနိုင်ကျင့်သူတွေကပြောက်အိုးတွေပြစ်ထည့်လိုက်လို့သူမျက်နှာကိုပြင်းပြင်းထန်ထန်ထိခိုက်သွားပါတယ်။တရားကုသဆောင်တွေကတမြင်းမြင်းခံစားနေရတဲ့ရှီလီယာရဲ့ညတညမှာဘီလီဟာသူ့အကြောက်တရားတွေကိုအမုန်းတရားနဲ့အစားထိုးလိုက်ပါတယ်။ပုံစံပြတ်သွားတဲ့မျက်နှာကိုဖုံးကွယ်ဖို့တစ်သားမျက်နှာဖုံးတစ်ခုကိုကိုယ်တိုင်ပြုတ်လုပ်ခဲ့ပြီးအဲဒီညမှာပဲတောစခန်းကောင်းဆောင်တွေအားလုံးကိုတပ်ပစ်ခဲ့ပါတယ်။နောက်ကြောင်ပြန်ပြီးတာနဲ့ပုံမှန်နေရာကိုပြန်ရောက်လာကြပြီးဂါတီမျက်နှာမှာတော့သွေးတွေပေးချမ်းလာပါတယ်။ဒါကိုမြင်သွားတဲ့စက်ကောင်တွေဟာကြောင်သွားကြပြီးအဖြစ်မှန်တွေကိုမက်ကပြောပြလိုက်တဲ့အခါမှာတော့အားလုံးထွက်ပြေးကုန်ကြပါတယ်။မက်ကနန်စီတို့ကိုထွက်ပြေးလဲမထိုးတဲ့အကြောင်းရှင်းပြနေစဉ်လက်သွက်တဲ့ကားနဲ့ပေါ်လာတို့ကကားမောင်းပြီးထွက်ပြေးသွားကြပါတယ်။အဲဒီအချိန်တန်းကမသေးသေးပဲစခန်းထဲကိုပြေးဝင်လာတာကြောင့်ကားရဲ့ကားနဲ့တိုင်းမိသွားပါတယ်။ကားကလည်းအဝင်ဝါးတိုင်နဲ့ထပ်တိုင်းမိသွားပြီးကားအပြင်ကိုအရှိန်နဲ့လွင့်ထွက်ကသွေးဆုံးသွားပါတယ်။ပေါ်လာကတော့အသက်ရှင်နေသေးတယ်ဆိုပြီးသူတို့အားလုံးဝမ်းသာနေကြတော့ကားပေါက်ကွဲကပေါ်လာလေးတစားစီဖြစ်သွားပါတယ်။အခုဆိုရင်လူသက်သမားကိုတတ်နိုင်မဲ့တူတီသော final ခဲကလည်းသိသွားပါပြီ။ဘာဆက်လို့ရမလဲမသိကြသေးပေမဲ့တီနာကိုအဝေးစားတွေမချွန်မိအောင်အသက်ကယ်ဝစ်စုံတွေဝစ်ပေးထားလိုက်ပါတယ်။ဇလန်ထဲမှာတီနာကအဝတ်တွေချွတ်ပြီးကနေချိန်လူသက်သမားရောက်လာတာကြောင့်ပါပြီးတော့ final ကအသေးတယောက်ထရွေးဖို့လိုလာပြီး
အန်နာကသူဆန္ဒရှိကြောင်းပြောလာပါတယ်။ဒါပေမဲ့သူမအပြောစင်မဟုတ်တာကြောင့်အကျုံးမဝင်ပါဘူး။ကာဒီကလည်းသူမနဲ့ကောင်လေးတယောက်ရဲ့ပတ်သက်မှုအကြောင်းဝန်ခံလိုက်ပြီးမက်ကိုသာဖိုင်နယ်ကဲလို့ဖို့ပြောပါတယ်။စက်သိမ်းမှာဖိုင်နယ်ကဲကဘီလီရဲ့ကောင်ကိုဖျက်ပြီးပွဲသိမ်းဖြစ်တာကြောင့်မက်ကသူမလုံးနိုင်ကြောင်းပြောပါတယ်။ဒီတော့မှနန်စီကသူနဲ့ကဘာမှမဖြစ်ခဲ့တာကြောင့်သူမဖိုင်နယ်ကဲလို့ရကြောင်းထားပြောပါတယ်။ဒါပေမဲ့သူမဟာဇလန်ထဲမှာတရားမဲဆက်ကောင်ဖြစ်တာကြောင့်မရကြောင်းအန်နာကထောက်ပြလိုက်ပါတယ်။စိတ်ထိခိုက်သွားတဲ့နန်စီကိုမက်ကအားပေးဖို့ထွက်လာရင်နန်စီဟာသူမရဲ့အိမ်မက်ကိုပြောပြပါတယ်။သူမဟာကောလိပ်တက်မယ်။ယောက်ျားတစ်ယောက်နဲ့လက်ထပ်ပြီးကလေးတစ်ယောက်မွေးမယ်။သမီးမိန်းကလေးပေါ့။ဘရင်သူမအတွက်ဘာမစလုပ်ပေးမယ်။ငါအမေကောင်းတစ်ယောက်ဖြစ်လာမှာပါလို့ဝမ်းနေစွာပြောနေတဲ့နန်စီကိုအကောင်းဆုံးပါပဲလို့မက်ကပြန်ပြောလိုက်ပါတယ်။ဒီလိုနဲ့ဘီလီကိုတိုက်ခိုက်ဖို့အစီအစဉ်ဆွဲကြပြီးထောင်ချောက်တွေစဆင်ကြပါတယ်။ဘာဆက်ဖြစ်မလဲဆိုတာဘယ်သူမှမသိတဲ့အတွက်အန်နာဟာသူ့เจ้าနှုံးကဂါတီကိုဖတ်တီးမလို့လောင်ခဲမိတဲ့အတွက်တောင်းပန်ပါတယ်။ဂါတီကလည်းစိတ်ထားပြေးဝစွာနဲ့ရပါတယ်။လွန်ခဲ့တဲ့နွေရာသီတုန်းကနင့်ကိုအမြဲရာသီလာနေတဲ့ယောဂရှိတယ်လို့တပုတ်လေလွင်ပြောခဲ့တာကငါပါဆိုပြီးပြန်လဲဝန်ခံခဲ့ပါတယ်။ပြီးတော့မက်ကသူ့အမေဆုံးသွားတဲ့ကသူ့အဆက်အသွယ်ဖြတ်ပြီးဂါတီနဲ့ပေါင်းသွားတာကိုမနာလိုဘူးဆိုတာကိုလည်းအန်နာကဝန်ခံခဲ့ပါတယ်။တငယ်ချင်း၃ယောက်စလုံးစိတ်ရှင်းတဲ့အထိဝန်ခံပြီးတဲ့အခါမှာတော့အချင်းချင်းပွေဖက်လိုက်ကြပါတယ်။ဒီနာကတော့မက်တိုပါလာတဲ့ပစ္စည်းတွေကိုထိုင်ဆက်ဆိုရင်အန်နာရဲ့အဒရက်ဆေးပြားတွေကိုတွေ့သွားပါတယ်။ဘီလီထွက်လာမယ့်အချိန်ကလည်းနီးကက်လို့လာပြီးနန်စီကသူတို့ခင်မင်မှုအတွက်အမတ်ရနေအောင်မက်ကိုလက်ပတ်ကျိုးလေးတစ်ခုပေးခဲ့ပါတယ်။တကယ်လို့ဒီအစီအစဉ်ကအောင်မြင်ပြီးမက်တာအိမ်ပြန်သွားခဲ့ရင်သူဘသူနဲ့စကားပြောရမလဲမသိတော့ဘူးလို့ပြောနေတဲ့နန်စီကိုမက်ကအဲ့ဒီလိုမတွေးပါနဲ့အကယ်၍ရှင်သားဒီမှာအသက်ရှင်မဲဆိုရင်ကျမတို့နဲ့အိမ်ပြန်လိုက်နိုင်ရင်လိုက်နိုင်မှာပေါ့လို့မက်ကပြန်ပြောလိုက်ပါတယ်။တကယ်ပြင်ပလောကအစ်စ်ထဲကိုလိုက်ရမယ်ဆိုတဲ့အတွေ့အနဲ့တင်နန်စီအောင်စိတ်တွေလှုပ်ရှားပျော်ရွှင်လာပါတယ်။ဒီအချိန်မှာပဲပြဿနာအနှဲငယ်တက်နေတာကြောင့်တငယ်ချင်းတွေဟာသူ့မကိုလာခေါ်ပါတယ်။အန်နာရဲ့စီပြားတွေကိုအလုံးအကျွန်းစာပြလိုက်တဲ့ဒီနာကစိတ်တွေအရန်တက်ကြွနေပြီးကြောင်ကရန်တွေဖြစ်နေပါတယ်။မတက်နိုင်တဲ့အစုံဒီအတိုင်းသာအစီအစဉ်ကိုစားလိုက်ရပြီးဘီလီကိုများခေါ်ဖို့အတွက်တီနာကိုအိမ်ပေါဝါမှာကခုန်ခိုင်းလိုက်ပါတယ်။နောက်ဆုံးသူမအဝဲတွေကိုချွတ်လိုက်တဲ့အခါမှာတော့ဘီလီယာရောက်လာခဲ့ပါတယ်။သူအိမ်ထဲဝင်လာတာနဲ့ဂါဒီယာထောင်ချောက်ကျိုးကိုဖျက်ပစ်လိုက်ပါတယ်။အချိန်နဲ့လွယ်လာတဲ့တတုံးကြီးကဘီလီကိုတိုက်ချလိုက်ပြီးတကားမှာအတင်းချိတ်ထားတဲ့သမင်အိုးချိုတွေနဲ့သွားဆိုင်ပါတော့တယ်။တေးသွားပြီးအထင်းနဲ့ခေါင်းဖြတ်ဖို့ဓာသွားယူတဲ့ဘေးကိုတော့ဘီလီယာမသေးပေပြန်ထလာကဓာနဲ့ထိုးသက်ပြစ်လိုက်ပါတယ်။ဒါနဲ့ဒုတိယပလန်အတိုင်းဘီလီကိုမီးများတွေနဲ့ဝိုင်းပြစ်လိုက်ကြပြီးအန်နာနဲ့ဂါဒီတို့ကဓာတ်စီပုံကိုကင်ကကြိုဆောက်နေလိုက်ပါတယ်။ကန်ဆယ်ကျင်တော့ဂျိုးကညက်နေပြီးဆွဲချမရဖြစ်နေပါတယ်။ဘီလီကသူတို့အပေါ်ကိုစားအောင်စင်ကြီးဖိချလိုက်တာကြောင့်အန်နာနဲ့ဂါဒီကအောက်မှာညက်သွားပါတယ်။တနာစရာဂါဒီကိုတော့ဘီလီဟာသူ့ဓာကြီးနဲ့ထိုးချပြစ်လိုက်ပြီးအန်နာကမက်ဒရိုကိုထွက်ပြေးဖို့လမ်းပြောလိုက်ပါတယ်။သူမကတော့ဂါဒီရဲ့လက်ကိုကင်ကအဆင်ပြေသွားမှာပါလို့ပြောရင်ဓာတ်စီပုံရဲ့ကြိုးကိုအားကုန်စောင့်ဆွဲလိုက်ပါတယ်။ဒီအခါပောက်ကွဲမှုကြီးတစ်ခုဖြစ်သွားပြီးဇလန်တွေကလိုအနေပြကွက်ထဲရောက်သွားပြန်ပါတယ်။စကားတိုင်းမှာလူသက်သမားဆိုတာအသက်ပြင်းနေကြမို့ဘီလီကြီးကမသိနိုင်သေးပဲသူတို့နောက်ကိုထပ်လိုက်ခဲ့ကသူတို့ကလည်း slow motion နဲ့ပြေးနေရပါတယ်။ရေကမြောင်းကိုခုံကျော်လိုက်တော့မှပုံမှန်ပြကွက်ကိုပြန်ရောက်သွားပြီးအချိန်ဆွဲနေအောင်ခရစ်ကအနောက်ကျောင်းပြန်ခိုင်းပါတယ်။နန်စီလည်းဘာမှမသိပဲဘီလီရဲ့နောက်ကျောင်းကိုပြန်ပြောလိုက်တဲ့အခါအဖြိုမဲကပါထဲရောက်သွားပြီးသူတို့လည်းဘီလီလက်ကလွတ်လာပြီလို့ထင်သွားပါတယ်။ခက်တာကဘီလီပါနောက်ကျောင်းပြန်တဲ့အထဲပါလာခဲ့ပြီးကန်ကောင်းတာကဇလန်အစမှာပါလာတဲ့ကာကဘီလီကိုဝင်တိုင်းမိသွားပါတယ်။သူရဲ့လက်ကင်တာကမရှိကြလာပြီးသူတို့ကဘီလီငယ်ဘဝနောက်ကိုလိုက်ကြည့်ခဲ့ကြပါတယ်။ဒါပေမဲ့လူသက်သမားကြီးဘီလီကသူ့ရဲ့အိတ်ဆောင်တာနဲ့သူတို့နောက်ကိုဆက်လိုက်လာတာကြောင့်နန်စီကနောက်ကျောင်းကိုအဆုံးကနေပြန်လိုက်တဲ့အခါပုံမှန်ရုပ်ရှင်နဲ့ပြန်ရောက်လာပါတယ်။ဒီတစ်ခါမှလည်းဘီလီပါပြန်ရောက်လာပြီးဂရိတ်ကဘီလီနဲ့တိုက်ခိုက်ရန်ဓာတ်နဲ့အထိုးခံလိုက်ရပါတယ်။နန်စီကလည်းဘီလီဖန်ခေါ်သွားတာခံလိုက်ရတာကြောင့်မက်ကလိုက်ခဲ့ဖို့ကြိုးစားပါတယ်။ဂရိတ်ကတော့သူမအမဲမေအစင်မဟုတ်ဘူးလို့သတိပေးရင်ဖះเจ้าနဲ့ဝင်ပြေးခဲ့ကြပါတယ်။မကတော့သူမအမေကအဆက်အမှန်လူသားတယောက်မဟုတ်မှန်းသိနေတာတောင်လက်မလျှော့ချင်ခဲ့ပါဘူး။ခရစ်ကိုခဏနေခဲ့ခိုင်းထားပြီးသူမနန်စီကိုပြန်သွားခဲ့ဖို့အတွက်တစ်လုံးရဲ့အပြက်တွေစီကိုထွက်သွားပါတယ်။တကယ်ပဲအဲ့ဒီမှာဖန်ခံထားရတဲ့နန်စီကိုတွေးလိုက်ရပြီးကျိုးပြပေးနေတဲ့အချိန်ဘီလီကရောက်လာကမက်ကိုတိုက်ခိုက်ပါတော့တယ်။မက်လည်းပဲထိခိုက်ဒဏ်ရာရသွားပြီးအသက်ခံရတော့မဲ့ဆယ်ဆယ်မှာနန်စီကလူသက်သမားကိုတိုက်ခိုက်ကသူမကိုကယ်ထုတ်လာပါတယ်။မက်ဟာသူမရဲ့ဒဏ်ရာကြောင့်နန်စီကိုပဲဖိုင်နယ်ကယ်လုပ်ဖို့ပြောပါတယ်။နန်စီကတော့ငါမကြောက်ပါဘူး။ငါဘဝမှာဒီလောက်စစ်မှန်တာမျိုးရှင်တန်ရတာမျိုးမရှိခဲ့ပါဘူး။ငါအတွက်ဒီလောက်ဆိုလုံလောက်ပါပြီလို့ဆိုကမက်ကိုပဲနောက်ဆုံးအသက်ရှင်ကျန်သူအဖြစ်ဆက်လုပ်ခိုင်းပါတယ်။အဲဒါကြောင့်မက်လည်းမျိုးသိမထားနိုင်တော့ပဲနန်စီကိုအမေလို့ခေါ်လိုက်ပါတယ်။ပြီးတော့နန်စီကအပြင်လောကမှာလည်းတကယ်ရှိပြီးသူမရဲ့အကောင်းဆုံးအမေတယောက်ဖြစ်ကြောင်းနဲ့အမေကိုထပ်မဆုံးရှုံးချင်တော့ဘူးလို့ဖွင့်ပြောလိုက်ပါတော့တယ်။နန်စီကတော့မက်ငါမပြောက်ဆုံးပါဘူး။ဒီရုပ်ရှင်ထဲမှာအမြဲရှိနေမှာလေ။ဟုတ်ပြီလား။ငါ့ကိုဘယ်မှာရှာရမလဲဆိုတာနင်အမြဲသိနေမှာပါ။အခုတော့ငါ့ကိုလွတ်ပေးရမယ်လို့ပြောကနောက်ဆုံးအနေနဲ့သူ့သမီးကိုနှုတ်ဆက်လိုက်ပါတယ်။အဲဒီနောက်ဘုရားကျောင်းထဲကထွက်ခွာသွားတဲ့နန်စီကိုသူမဘယ်တော့မှမပြောဖြစ်ခဲ့တဲ့စကားလေးတစ်ခုလှမ်းပြောလိုက်ပါတယ်။ချစ်တယ်အမေဒီစကားကိုကျမသူ့ကိုဘယ်တော့မှမပြောဖြစ်ခဲ့ဘူး။နန်စီကလည်းမပူပါနဲ့သူရောက်တဲ့နေရာမှာသိနေမှာပါလို့ပြန်ပြောကဘုရားကျောင်းရဲ့အပြင်ကိုရဲရဲကြီးထွက်သွားလိုက်ပါတယ်။
အိမ်နောက်ဘီလီကိုများခေါ်ဖို့ကန့်ခုန်နေပြီးမက်ကတော့သူ့အမေမသေးခင်ကကားပြခဲ့မှုတဲ့အချိန်တွေကိုပြန်လေအမေရကောင်ငိုကြွေးနေပါတော့တယ်။နောက်အချိန်နဲ့ငှဲ့အတွင်းမှာပဲဘီလီကရောက်လာခဲ့ပြီးနန်စီကိုလာတက်သွားပါတယ်။မက်လေဓာတ်ကိုဆွဲပြီးသူမတုတိမရှိခဲ့တဲ့ final ကဇက်ကောင်အသွင်ကိုအပြေအဝစိတ်နေလိုက်ကောင်ဇဝင်ကန်နေရအတိုင်းနေအပြိုစင်ကိုမှားပြီးလာရှုံမိတာပဲ။အဲဒီလိုပြောပြီးတိုက်ခိုက်နေအလန်းစားတွေနဲ့ဘီလီရဲ့ခေါင်းကိုအောင်မြတ်စွာဖျက်ပစ်လိုက်ပါတယ်။လူသက်သမားတည်သွားတော့ဇလန်ပြီးစုံချောင်းစာရန်ထိုးတာတွေပေါ်လာပြီးခရစ်လေတက်တိမွေက friend zone တွေကနေခုန်ထွက်လိုက်ပါတယ်။ဒါပေမဲ့ဇလန်ကမပြီးသေးပါဘူး။နှစ်ယောက်သားတစ်ခုခုရဲ့ဆွဲငင်နာကိုခံလိုက်ရပါတယ်။နိုးလာတော့ဈေးရုံရောက်နေပြီးဘေးမှာခရစ်လေရှိနေပါတယ်။လိုက်ကနောက်ကစကားတန်တွေကြောင့်တိလိုက်တဲ့အခါမှာလေသူတငယ်ချင်းတွေအားလုံးမတည်သေးတာကိုတွေ့လိုက်ရပါတယ်။မကအိမ်ပြန်ရောက်လာပြီပဲ။ဒါဟာအိမ်မဲပဲပေါ်လို့ပြောတာကြောင့်တန်ကမဟုတ်ဘူးလို့ဆိုကသူ့ဘက်ကဓာခုတ်ရကြီးကိုထုတ်ပြပါတယ်။ပိုသေးချောင်းသူမလက်ကိုကြည့်လိုက်ကမှနန်စီပေးထားတဲ့လက်ပတ်လေးကိုတွေ့ပြီးရရှိခဲ့တဲ့အမတ်တရားလေးတွေအတွက်ကြည်နဲ့နေပါတယ်။အဲဒီမှာထူးဆန်းတာတွေကမပြီးသေးပါဘူး။လူသက်သမားတီးလုံးတန်ကိုအားလုံးထက်ကြလိုက်ရပါတယ်။အခြေအနေကိုကြည့်ဖို့အခန်းပြင်ကိုထွက်လာတဲ့အခါတန်တယောက်ဖျားတသွားပါတယ်။ဘာလို့လဲဆိုတော့ဒါဟာရုံအောင်မတင်ရသေးတဲ့ဘီလီနံပါတ်2ရုပ်ရှင်ဖြစ်နေလို့ပါ။ဇလန်အဆက်ကဘီလီဇက်ကောင်ဟာမူလကားထက်ပိုမိုက်တယ်လို့တန်ကရေရွတ်နေပြီးမက်ကတော့တိုက်ခိုက်ဖို့အသင့်ပြန်လိုက်ကောင်ဇလန်လေးလေးပြီးဆုံးသွားပါတော့တယ်။ပရိသတ်ကြီးတို့လည်းလူသက်ကားကြည့်ပြီးစကားလေးရောက်မသွားချင်ဘူးဆိုရင် channel လေးကို like and subscribe လေးနှိပ်သွားပေးလိုက်ပါနော်။ကျေးဇူးတင်ပါတယ်ရှင်။